ဟိုဘက်အဝေးကချိန်မှာဒီနေ့မနက်ကတော့သူတို့အိမ်မှာတက်ဆွဲထားတာဆိုတော့ဒီတောင်ဝေးနေမစီပွားရေးဘက်မှာသူတို့အဆောင်ရှိတယ်လို့တော့ပြောတယ်အဲ့ဒါကိုပြစ်တာပေါ့နော်ပြစ်တော့တယောက်တည်သွားတယ်ကိုပြောတယ်ဒါမဲ့သူတို့အားလည်းတော့မရွက်ခွက်ထဲကိုသူတို့လိုက်ပြီးတော့ပြန်ပြစ်ပြီးလိုက်ဖမ်းတာပေါ့ဒါမဲ့ဖမ်းတော့မမိဘူးပေါ့အဲ့လိုမျိုးရွက်ခွက်ထဲလိုက်ပြစ်တော့ကထိခိုက်တဲ့သူတွေရောရှိသေးလားရက်ကွက်တယ်လိုက်ပြတော်တော့တိတိုက်တဲ့လူမရှိဘူးဒါပေမဲ့သူတို့ကဘယ်လိုလဲဆိုတော့ဒီဘက်ဟိုဘက်ကြောင်မြောင်ဘက်သွားတဲ့ဘက်တို့ဒီအတော်ကဘက်ကအဲ့ဘက်တော့ချက်ပဲစီတို့နောက်ညီမတို့ဒီဟိုအားပါရှိမလဲဆိုတော့ဒီအဝေးကထိတ်ကတော့သူတို့အရင်ကပိတ်ထားသူတို့တက်ဆွဲထားဆိုတော့ဟိုဘက်အရင်အာယူပေါက်တော့ရှိတယ်အာယူစေရုံပေါက်ဒါပေမဲ့ဒီနေ့မှာတော့အဲ့ဘက်ကလည်းပိတ်ထားတယ်ပြောတယ်ပြောတော့အဲ့မှာအတော်ကဘက်မှာအဲ့လိုပေါ်သူတို့ကားတွေကိုတားပြီးစစ်တဲ့အချိန်မှာဟိုဘယ်လိုပြောရမလဲအာမရက်ပြီးပေါ့မရက်ပြီးတော့ပြစ်တယ်အဲ့လိုတော့တယောက်ထိတယ်လို့တော့အတန်ကြားတယ်။ဟိုအတော်ကသမားပေါ့သူတို့ကားကြီးတားတယ်အခုဆိုလို့ရှိရင်လူတွေရောပေါ့အကုန်လုံးလိုက်ဆက်တယ်အဲ့လိုအလိုမျိုးလေးဆိုတော့အဲ့ကားမရက်ပြီလို့ပြစ်လိုက်တော့ထိတယ်လို့တော့ပြောတယ်။ဆိုတော့အခုလက်ရှိနောက်ဆုံးအခြေအနေဆိုရင်ဘယ်လိုအခြေအနေရှိလဲသူတို့တွေကဘယ်လိုဆောင်ရွက်နေတာတွေမတို့မြင်ရတွေ့ရလဲ။နောက်ဆုံးအခြေအနေကကြတော့ဒီဘက်အာယူဘက်ကတော့ဖွင့်လိုက်ပြီလို့တော့ပြောတယ်။အာယူဘက်ကဖွင့်လိုက်ပြီးတော့ဒီတမိန်ဗျန်းလန်းကအဲ့ဘက်ပေါ်တောင်မြောင်းဘက်တော့ဝိုက်ကတော့သူတို့တိတ်မရှိဘူးအဲ့တော့မတော်တော့အဆောင်ချထားပေါ့ဟိုဘက်ချက်ပဲစီးဘက်ကောဟောက်ဟောက်အဲ့လိုမျိုးလေးတော့ရှိတယ်ဒါပေမဲ့ညီမတို့ဒီဘက်တောင်မွေဘက်ကဒီဘက်အဝင်ဆိုရင်ပြောရရင်ညီမတို့ဘယ်လိုပြောမလဲတောင်ကန်လမ်းမပေါ်သွားရဟိုတောင်မွေလေးဘက်ပေါ့အဲ့ဘက်အပေါက်ကတော့သူတို့မပိတ်ထားဘူးပေါ့မနေ့ကကျတော့ဒီစီးပွားရေးဘဏ်ကလုံခြုံရေးဟိုရဲကိုပြစ်တက်လိုက်တယ်ဆိုတော့အမတို့ဘယ်လိုမျိုးကြားလဲဘယ်လိုပုံစံကြားလဲဘယ်ချိန်လောက်မှကြားလဲစက်တစ်တော်လောက်တော့အော်ညီမတို့အဲ့လိုမျက်မြင်ကိုတွေ့တော့မဟုတ်ဘောဒါပေမဲ့ညီမတို့လမ်းတွေကဘယ်ကလေးတယောက်ကအဲ့ဘက်ကိုတွားလာဟိုအဲ့ဘက်မှာပြနေပြီးတော့နောက်တော့တရင်နေကြတာဘောညီမတို့လည်းအဲ့ဘက်မှာဟိုအဲ့ဘက်နှီးတဲ့နေရာမှာဟိုလူတချို့ရှိတော့လေးပုံဆက်ပြီးတော့မေးကြည့်တော့အဲ့လိုလေးကြားတာဟုတ်ဟုတ်သူအဲ့ဘက်ခြံမှာတော့တော်တော်လေးဟိုဝင်းမှွေတာဘောအဲ့လိုလေး